ลาชูมิวเนี่ยเส้นทางเคเนนจีวากะตองดูรีไซบิวทาเรยามิริโกสิทธะกะที่กันนี้มันเนี่ยปูรูซารีเนี่ยลายเอาเช่นเลยไหมสุดเลยตัดินอยู่จ้าดีต่อแกเคเนนจีวาตาไอ้ยาวงาเสียจ่อลาวะตัวเลือกไก่นี่เลยยามิริมาสุวิเกจาวาเรอาร์ฟีตัดินเอากูตีหาทงอาเตมยาทาวาเรเช่นลาชูมิวเนี่ยเส้นทางเคเนนจีวามาสิสุยาเลทกะเลยามิเอกันเนี่ยจ่อเรกะตัววะละกูแต่สแกนที่สาวผู้ตัวเต็งอยู่เกล้าพี่บาร์เรခုလက်ရှိမှာကြံနေတဲ့မြေဧကတရားလောက်ထဲက58ဧကကိုအရှေ့မြောက်တိုင်းစစ်ဌာနချုပ်ကစစ်မှုထမ်းဟောင်းအင်အားတွေကောင်းထဲပေါ်ဖို့ထပ်မံသိမ်းယူခဲ့ပါတယ်။သိမ်းယူထားတဲ့မြေတွေအတွက်နစ်နာသူတွေကိုအစားထိုးမြေခွက်တွေချပေးခဲ့ပါတယ်။ဒါပေမဲ့အခုလက်ရှိတောင်သူတွေလောက်ကန်နေတဲ့မြေတွေကိုပါဆက်လက်သိမ်းယူမယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပြီးဒီကနေ့မှာလာရောက်ရှင်းလင်းမယ်ဆိုတဲ့သတင်းတွေကြောင့်တောင်သူတွေစုဝေးခဲ့ကြတာဖြစ်ပါတယ်။ဟိုတက်ကအရင်တော့တိန်းထားတာဧကနေရာရှိတာပေါ့။ဧကနေရာထဲမှာအခုတိုင်းမှုပြန်ဆွလို့ထားတာအဲတိုင်းမှုစာလည်းပါပြီလားကျွန်တော်တို့လက်ထက်မှာလည်းရှိပြီလားအဲ့ဒါကိုဒီအခုတက်တရားပြန်ရှုပ်ရှင်နေတာဟာနော်တိုင်းမှုကတို့တို့ကမုတ်ဆိုးမရွာဆိုပြီးတော့38ဧကတင်းတင်းစီးထားတယ်အဲ့ဒါကိုတို့တို့အဖွဲ့ဝင်တွေက58ဧကလို့ပြောတယ်ဗျကျွန်တော်တို့အဲ့လိုပဲတီးထားတယ်နော်ဟိုကျွန်တော်တို့ရှာဒေတာခံရမူရင်းပြစာလည်းရှိပြီးသားတိုင်မွန်ကလို့ဟိုဆွလို့ထားတဲ့စာလည်းရှိပြီးသားအဲ့ဒါမျိုးကျွန်တော်တို့အဖွဲ့တွေကစုပြီးတော့ဒီလိုလုပ်တာဗျကျမဆိုတောင်ရမလို့ဆိုကျမလို့ရှားစားဆရာလို့ဆိုမရှိလို့ဒါဆိုတာဒါပဲအကိုရတယ်ထမီးအိုးကဒါပဲရှင်းကားနဲ့ပြက်ဖိုးနဲ့ဆိုလာထိုးမယ်အဲ့လိုမျိုးကကျမလို့တချင်းချလို့ဟာဆိုကျမလို့ပြန်လာခဲ့တာရှင်းအရွာထဲမှာအကုန်လုံးစုံတာရှင်းတင်းယူထားတဲ့မြေတွေထဲကတချို့ကိုစစ်တပ်ကပြန်လဲဆွလို့ပေးတာရှိပြီမေရင်တော့ကစစ်တပ်တီးသားခြားထားခဲ့တာကိုလောက်ကန်ခဲ့သူတွေကအဲ့ဒီလေယာမြေတွေကိုရောင်းချတာတွေရှိနေလို့တောင်သူတွေကြားမှာနောက်ဆက်တွဲပြဿနာတွေနဲ့ပါရင်ဆိုင်နေရတာဖြစ်ပါတယ်။စိုက်ခင်းတွေဖျက်ဆီးမယ်လာပြီးတော့ဆက်တွေနဲ့ထွန်မယ်ဆိုတော့ရွာသားတွေကလည်းလာကြည့်ကြပါတော့။စိုက်ပြိုးထားတာတွေဖျက်ဆီးမယ်ဆိုဘာကြောင့်လားဖျက်ဆီးရလဲပေါ့အတိချင်းလို့ပေါ့နော်လူတွေကလာစုပြီးတော့အားလုံးအဲ့လိုလိုလာပြီးမှကြည့်ကြတာစိုက်ခင်းတွေလှုပ်ထားတဲ့စိုက်ခင်းတွေကိုထွန်ဆက်နဲ့ထွန်မယ်ဘာညာတည်င်းကြတဲ့ခါကျတော့တို့လာကြတာပေါ့တို့လိုထွန်လို့ရှိရင်တို့ဆန်ဆန္နာပြမယ်ဆိုတော့မဟုတ်ပေါ့နော်ဒါပေမဲ့တွားပြီးတော့တားမယ်ပေါ့တားမယ်ပေါ့တို့ကိုကောင်းကောင်းမတောင်းဆုံမယ်ပေါ့ဒါပေမဲ့နောက်ဆိုပြောလို့တော့မရဘောเนาะကောင်းကောင်းမတောင်းဆိုလို့မရလို့အကျန်းစီးမှုတွေပါလဲဖြစ်မှလာမှာလဲဆိုရင်ဒါပေမဲ့အလိုတော့မဖြစ်ခံပါဘူးကောင်းကောင်းမတော့တောင်းဆိုမယ်ပေါ့เนาะကောင်းကောင်းမတော့အတနာခံပြီးတောင်းပေးမယ်တောင်းပန်မယ်ဒီလိုတောင်းသူတွေဆူယုံနေတာနဲ့ပတ်သက်ပြီးစစ်မှုထမ်းအောင်အင်အားအတွက်လာရောက်စစ်ဆေးတယ်အရှိမြောက်တိုင်းစစ်ဌာနချုပ်ကဒုတိယဗိုလ်မှူးကြီးမောင်မောင်ကိုကတောင်းသူတွေရဲ့တင်ပြချက်ကိုတက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေကိုထပ်ပြီးတင်ပြပေးသွားမယ်လို့ပြောပါတယ်အဲ့တော့ကျွန်တော်ဒီကပြောတဲ့စကားတွေပေါ့ဟုတ်ကဲ့ကိုညီမပြောတာမှန်လားမကြီးပေါ့မှန်လားပါတယ်ပါတယ်မနက်ဆိုအဲ့ဒီကြားတဲ့စကားလေးကျွန်တော်ပြန်တင်ပြပါမယ်เนาะအခုခိုင်အောင်အုပ်ချုပ်ရေးမှုရောလဲကျွန်တော်အကြောင်းကြားပေးပါမယ်เนาะဒီလိုမျိုးတော့เนาะကိုကြီးเนาะဘာကြီးเนาะတရင်ထွက်နေလို့တောင်းဆိုနေတော့အခုနေလို့ကျွန်တော်ခွန်မေးကြည့်တဲ့အခါမှာအဲ့လိုတင်ပြပါတယ်နောက်တစ်ခုကတော့ကျွန်တော်တင်ပြချင်တာပေါ့เนาะဒါဖိုးတို့ပေါ့เนาะကျွန်တော်တင်ပြချင်တာကတော့မြေပိုင်ဆိုင်မှုပေါ့เนาะအဓိကတော့မြေပိုင်ဆိုင်မှုဒါမြေပိုင်ဆိုင်မှုဆိုတာဟိုဘိုးဘွားပြည်ပြင်ဘယ်နှစ်ခုနှစ်ကလုပ်ခဲ့သလဲတော့ဘယ်တော့ကမလုပ်ခဲ့လဲဒီလိုတော့ပိုင်ဆိုင်မှုအထောက်အထားရှိဖို့လိုပါတယ်ကျွန်တော်လည်းဘာဖြစ်လို့ဆိုတော့အလုပ်ရွာမှာတော့အင်ဂျင်စစ်တော့ကိုရောက်တော့ခြင်ထားတော့ကျွန်တော်ဥပဒေကိုနားလဲပါတယ်နေရာဥပဒေပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကတော့အခုတက်ရောက်လာတဲ့နော်ဘူးဘူးပေါ့ကျွန်တော်နေရာဥပဒေတွေကိုတိအောင်လုပ်ဖို့လိုပါတယ်နော်ခင်းနေရွာသားတွေမူလပန်ဆိုင်လောက်ကင်နေကြတဲ့လေမြေဧက200ကျော်မှာစစ်တပ်ကတင်းယူပြီးနောက်ပိုင်းဧက50ဝန်းကျင်လောက်ပဲကျန်ရှိပါတော့တယ်အဲ့ဒီကြံနေတဲ့မြေတွေပေါ်မှာရွာသားတွေကစုပေါင်းစိုက်ပျိုးလုပ်ကင်နေကြတာဖြစ်တာကြောင့်စစ်တပ်ကဆက်လက်သိမ်းယူမယ်ဆိုရင်ဒေသခံတွေအနေနဲ့စိုက်ပျိုးမြေပြောက်မှာကိုလည်းစိုးရိမ်နေကြတာဖြစ်ပါတယ်ခင်ဗျာ